အဲ့တော့ဆရာတို့ကွန်ပျူတာဟိုနဲ့ဆရာတို့နဲ့ပြီးတော့ဒီအသုံးပြုကြပြီပရိုဂရမ်ကြီးအသုံးပြုကြပြီဆိုတော့ကကြာတော့တနည်းအား software တွေပေါ့အသုံးကြတော့မယ်ဆိုလို့ရှိရင်အဲ့ဒီ software တစ်ခုဆရာတို့စပြီးဖွင့်မယ်သုံးမယ်ဆိုရင်ဆရာတို့ဘယ်ကနေစသွားလဲဆိုတော့ဒီ stats ဆိုတာနေပြီးတော့ဆရာတို့သွားတယ်ပြီးရင် all program သွားတယ်ပြီးလို့ရှိရင်ဆရာတို့အဲ့ဒီမှာကိုယ်သုံးတဲ့ program ကို like ရှာလိုက်တယ်နော်လိုက်ရှာတဲ့ program လေးကိုဆရာတို့ click နှိပ်လိုက်တယ်ဟိုမှာ easy ဆိုတာဆို easy 2016ဆိုဆရာ click နှိပ်လိုက်နှိပ်လိုက်လို့ရှိရင်အဲ့ဒီ program လေးကပွင့်လာမယ်ဆရာတို့ဟုတ်နော်ဆိုတော့အဲ့တော့အဲ့လိုမျိုးဆရာတို့ stand menu ကနေပြီးသုံးတယ်ဟုတ်နော် all program နေသုံးတယ်အဲဒီမှာတော့ဆရာပြန်ပေးလိုက်နော်အဲ့တော့ဆရာတို့ဟုတ်ပြီအဲ့ဒီမှာ stack ကိုနှိပ်လိုက်တဲ့ခါဆရာတို့ all program မသွားခင်ဒီပေါ်မှာဘာတွေ့ရလဲဆိုတော့ဆရာတို့ကဒီညမှာတွေ့နေရ program လေးတွေရှိတယ်ဟုတ်ပြီနော်ဒါတွေဒီကဘာလဲဆိုတော့ကိုယ့်ရဲ့ computer မှာအမြဲသုံးနေတဲ့ software တွေဆရာတို့အဲ့လိုအမြဲသုံးတဲ့ software တွေဆိုလို့ရှိရင်တော့ဒီ list ထဲမှာဆရာတို့လာပေါ်မှာအဲ့တော့အဲ့ဒီကနေဆရာတို့ click နှိပ်ပြီးဆရာတို့ဖွင့်ပြီးသုံးလဲရတယ်ဟုတ်နော်ဒါပေမဲ့အဲ့ဒီနေရာဒီမှာတော့ဆရာတို့အမြဲတမ်းရှိနေပါမို့ကိုအသုံးများတဲ့ program တွေကိုပဲဆရာတို့တွေ့ရမှာမဟုတ်ဟုတ်ပြီဆရာတို့အဲ့လိုမှမသုံးရင်ဆရာတို့နောက်တစ်မျိုးဘယ်လိုသုံးလဲ screen ပေါ်မှာရှိတဲ့ဆရာတို့နေပြီးတော့ဒီ icon လေးတွေကနှိပ်ပြီးသုံးဟုတ်နော်ဆိုတော့ screen ပေါ်မှာရှိတဲ့ icon လေးတွေဆိုတဲ့နေရာမှာဆရာတို့ icon လေးတွေမှာဒီမြားလေးပါတဲ့ကောင်လေးတွေတွေ့ရအဲ့ဒါကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့ shortcut လို့ခေါ်တော့အဲ့တော့အဲ့ဒီ shortcut လေးတွေကနေပြီးတော့ဆရာတို့ mouse နဲ့ double click နှိပ်ပြီးဆရာတို့သုံးလဲရဒါပေမဲ့ကိုသုံးနေတဲ့ program ဒီ screen ပေါ်မှာမရှိဘူးဆိုရင်ရောဆရာတို့ဟောမရှိရင်ဆရာတို့က screen ပေါ်မှာအဲ့ဒီ shortcut တစ်ခုလောက်ထားမှရအောင်အဲ့လိုဆိုရင်ဆရာတို့ဘယ်လိုလုပ်မလဲအဲ့လိုဆိုရင်ဆရာတို့ကနေပြီးတော့ခုန program ရှိတဲ့နေရာကိုပြန်သွားလိုက်တယ် status ဆိုပါလို့ဆရာဒီနေရာမှာဆရာတို့ကနေပြီးတော့ဥမာဒီမှာဆရာ powerpoint ဆိုပါ powerpoint လေးကိုဆရာတို့နေပြီး shortcut လောက်ချင်တယ်အဲ့တော့အဲ့ powerpoint နေရာမှာဆရာတို့ right click နှိပ်လိုက်ဟုတ်နော် sorry ဒီနေရာမှာတော့ဆရာတို့မရအောင်ဒါ quiz လောက်ကနေတော့မရအောင်ဟုတ်နော်ဒါပြန်ပြီးပြန်လာဒါလေးပိတ်လိုက်ဟုတ်နော်ဆရာတို့ stack ကိုသွားမယ်ပြီးလို့ရှိရင် all program သွားမယ်ပြီးလို့ရှိရင်ဆရာတို့ဒီထဲမှာ program list ထဲမှာဆရာတို့ခုနကတော့အဲကိုဥမာသုံးနေတယ်ပြီးတော့ excel ဆိုပါလို့ excel ကိုဆရာတို့ right click နှိပ်လိုက်နှိပ်လိုက်ပြီးဆရာတို့ send to ဆိုတာရှိမှာဆရာတို့ဟုတ်နော်အဲ send to မှာမှာဆရာတို့ဗာရင် desktop create shortcut ဆိုတာလေးကိုဆရာတို့ click နှိပ်လိုက်အဲ့လိုဆိုရင်ဆရာတို့နေပြီးတော့အပြင်ဘက်မှာဆရာတို့ click တစ်ချက်ပြန်နှိပ်လိုက်တယ်ကွာ excel ဆိုတဲ့ shortcut လေးတစ်ခုစခွင်ပေါ်ရောက်လာတွေ့လိမ့်မယ်ဆရာတို့သူ့ကို double click နှိပ်ပြီးဆရာတို့ဖွင့်ပြီးတော့သုံးရုံဒါကကိုကနေပြီးတော့ကိုသုံးနေတဲ့ program အမြဲသုံးနေတဲ့ program ညီကြလို့ရှိရင်ဆရာတို့နေပြီးတော့ screen ပေါ်မှာ shortcut လေးတွေဆရာတို့ဖန်တီးထားပြီးသုံးလို့ရတယ်မလိုချင်ဘူးဆိုလို့ရှိရင်လည်းဆရာတို့ right click နှိပ်ပြီးတော့ဆရာတို့ delete ဆိုပြီးပြန်ဖြတ်ပလိုက်လို့ရတယ်ဒါပေမဲ့ဒီလိုဖြတ်လိုက်တာဒီ shortcut လေးပဲပြတ်သွားတာဖြစ်ပြီးတော့ဆရာတို့တကယ်သူ့ရဲ့ excel file ကပြတ်သွားတာမဟုတ်ဆိုတော့ဆရာတို့ကနေပြီးတော့ start ထဲရသုံးမယ် all start all program တွေရသုံးမယ်ဒါမှမဟုတ် screen ပေါ်မှာရှိတဲ့ shortcut တွေရသုံးမယ်အဲ့ဒီလိုမသုံးမနဲ့ဆရာတို့နောက်တစ်မျိုးသုံးနေတယ်ဆိုလို့ရှိရင်တော့ဆရာတို့ step ကို right ရိုက်လိုက်တဲ့ click နှိပ်လိုက်တဲ့အခါဆရာတို့ဒီမှာပါလဲဆိုတော့ command box လို့လည်းခေါ်တယ် run box လို့လည်းခေါ်တယ်အဲ့ဒီမှာကိုသုံးနေတဲ့ program ရဲ့နာမည်ကိုသိရင်ဆရာတို့တစ်ခါတည်းရိုက်ထည့်လိုက်လို့ရတယ်ဥပမာ excel ဆိုတာဆိုတာ excel ဆိုရင်ဆရာတို့ command သူ့ရဲ့ program နေရာ excel ပဲ e a c e l excel ဆိုပြီးတော့ဆရာတို့ enter ခေါက်လိုက်မယ်ဆိုလို့ရှိရင် excel program ဆရာတို့တက်လာဟုတ်နော်အဲ့တော့ဥမာကဲဆရာတို့ start ဆိုပြီးနှိပ်လိုက်မယ်ဆရာနေပြီးတော့ powerpoint ဖွင့်နေတာပေါ့ powerpoint ရဲ့ program name က power POWE ရ power ပြီးတော့ PND ဒါဆိုရင် power PND ဆိုရင် powerpoint ပဲအဲ့တော့ပြီးရင်ဆရာတို့ enter ခေါ်လိုက်မယ်ဆိုလို့ရှိရင် powerpoint program တက်လာဆိုတော့ program တွေကိုသုံးမယ်ဆိုတဲ့အခါဆရာတို့နေပြီးတော့ start ထဲက all program name ကပဲသွားဖွင့်ဖွင့် screen က shortcut ကနေပြီးပဲဖွင့်ဖွင့်ဒါမှမဟုတ်လို့ရှိရင်ဒီ program name မှာဆရာတို့ကနေပြီးတော့ဒီ comment box ထဲမှာဟိုနာမည်ရိုက်ထည့်ပြီးသုံးတာဖြစ်ဖြစ်ဆရာတို့သုံးလို့ရဒါကတော့ကိုအဆင်ပြေတဲ့နေရာသုံးပါနော်